မြည်ကြတာပေါ့နော်အလှရှင်တွေအနေနဲ့ကြတော့ဟိုပေါ့နော်အဲစရုထမနာရဲ့အခန်းကဏ္ဍကလည်းအရေးပါတယ်လို့အမှုပညာရှင်တွေရဲ့ခန္ဓာကလည်းအရေးပါပါတယ်နာကျင်ရတဲ့သူတွေဝမ်းနည်းရတဲ့သူတွေစိတ်မကောင်းဖြစ်ရတဲ့သူတွေကိုဒီကိစ္စကို point out လုပ်ပြီးခဏခဏမေးတာထက်ဘလို့လေးတော့အဆင်ပြေမှာဆိုတော့ cheer up ပေါ့နော်အပိရဲ့စကားလေးတွေပို့ပြီးတော့ပြောပြရင်ပူကောင်းမှာပါအဲ့လိုရှင် like ခဲ့လို့ရတယ်တယောက်တော့ like ခဲ့ဒါပေမဲ့ကျွန်တော်တို့ဒုက္ခခံတယ်လို့မျိုးလှေဘောတော့အခံသာတော့မလိုက်နဲ့ပေါ့နော်လာလှူတာကိုလက်ခံတယ်ဟောပို့ပြီးတော့လည်းအလှူရှင်တွေလည်းလှူတယ်ဒါပေမဲ့အတူတူပူပေါင်းဖြည့်ရှင်မှအဆင်ပြေပါဘာလို့ဆိုဟိုတယောက်တည်းတစ်ခေါက်တည်းမဟုတ်ဘူးလေနော်အဲဘိုင်းနေမှာတော့ဟိုရေဒဏ်ခံရတဲ့ရွာတွေလည်းနည်းနည်းများတော့လေအပထမဆုံးကျွန်တော်တို့ရောက်တဲ့အချိန်မှာတော့ဒီဘက်မှာအဲကုညီထောက်ပံ့ရေးလေးတွေမရောက်သေးတော့လေအကျွန်တော်တို့ရှောက်ဝေကစဲရေးတွေလုပ်ပေးတယ်ရှောက်ဝေကစဲလုပ်ပြီးတော့အဲဒီသူတို့ကစဲရေးအနေနဲ့ဒီဘက်တာယိုးပေါ်မှာရှိရပါတော့အဲ့ဒီသူတွေစားတောက်ဖို့ပြီးတော့အဲ့တဖက်ထန်းနေပေတဖက်ကန်းတဖက်ဒီဘက်ရွာတွေကိုစားနပ်ရိက္ခာရရှိဖို့အတွက်ကျွန်တော်တို့အလူရှင်တွေနဲ့ချိတ်ဆက်ပြီးတော့မှဒီသက်ဆိုင်ရာသူတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့အလူပစ္စည်းတွေပို့ပေးပါတယ်ဟုတ်ညောင်မင်းကြီးကနေပြီးတော့ကျွန်တော်တို့ဝဒီထိတ်ကိုပို့ဝဒီဟွာပေါ့နော်ရေရကြတော့ရေကြော်နေရခုံးမြင့်နေလည်းဖြစ်တာပေါ့နော်ရေရတပြေးညီမဟုတ်ဖ ೇನೆ နှိမ့်လိုက်မြင့်လိုက်တွေဖြစ်တော့လေတော့ဝဒီထိတ်ကိုပို့ဝဒီကနေပြီးတော့မှတစင်ထန်းနေပင်ကန်းကလေကဒီဘက်တာယိုးလေးတစ်ခုရှိအဲ့တာယိုးလေးကိုပြန်လာပြီးတော့မှပြန်တဲ့ပြီးတော့မှထန်းတပင်ကိုပို့ထန်းတပင်ကနေမှတစင်ဟိုဘက်ရွာတွေကိုနောက်ထပ်လှိနေပို့စစ်တောင်းကိုကြတော့ကျမတို့ကဒီဂျော်ဆန်ဘုတ်တွေနဲ့ဆင်းရတာပေါ့ခုကတော့နည်းနည်းလေးအလှူရှင်တွေလည်းများလာပြီနောက်ပြီးတော့ဒါပေမဲ့လှိအင်ကတော့လုံလောက်ဟိုလုံလောက်မှုတော့မရှိသေးဘူးပေါ့နော်အလှူရှင်တွေကလာတဲ့ပစ္စည်းတွေကိုကျမတို့ကဒီဘက်ကနေပြီးတော့စီမံပေးရပေါ့နော်အဲဆိုတော့အလှူရှင်တွေကတော့များလာပြီဒါပေမဲ့တခုတော့မြေတားရက်ခန့်ကျင်တာတော့ထမင်းထုတ်တွေပေါ့နော်ထမင်းထုတ်တွေကြတော့ဒီကာလမှာဒီလိုရေတွေကကြတော့အရောင်အညစ်အကြေးအရန်များသွားပြီပေါ့နော်ကျမတို့ကိုယ်တိုင်တော့မှဒီရေတွေတည်းကပြတ်တက်လာရင်လက်တချာဆက်ပြတ်နေမစီပဲနဲ့အစားတောက်တွေမကင်စားရဘူး900စားတာအစားကလေးတွေတည်ချာမှားထားရပေါ့နော် one shot မှာဆိုတော့လေအဲ့တော့ကျမတို့တည်တည်ချာချာလေးဒီ hygiene ကိုလည်းဥစားပေးရတယ်ရေတန့်ရရှိဖို့ကျမတို့ပို့ပြီးတော့မှဟိုတည်တည်ချာချာလေး focus စီစဉ်ပေးရတယ်ပေါ့နော်ညာတော့အဖြစ်ဒီဝဲရာနာဓာမျိုးလေးတွေလည်းဖြစ်ကြရဆိုတော့လေကျမတို့အများကြီးကြီးတည်းအမှာကျမတို့ safe လုပ်နိုင်တဲ့ရွာရဲ့အင်အားအရင်နေပါသေးတယ်အဲ့တော့ကျမတို့ဟိုပေါ့နော်လှူအလှူရှင်တွေကိုလည်းပြောချင်တာထမင်းထောက်ထက်ထမင်းထောက်ဆိုရင်ဒီလိုရေညစ်သွားတာရေဖြစ်တဲ့အတွက်လှေတွေကနေရေလိုးမယ်ပြီးတော့ကျမတို့ကရေရတပြေးတည်းသွားတာမဟုတ်တွန်းရတယ်ဆင်းပြီးတွန်းရတယ်ထမ်းရတယ်ပြီးရင်ပြန်ချရတယ်ဆိုတော့လေဒီရေဆက်လေးတွေဒါထမင်းထောက်တဲ့ကြရင်တေချာပေါ့သူတို့စားရတဲ့သူတော့ one shot မှာပဲအဲ့တော့ထမင်းထောက်ထက်ဆိုင်ရင်အလုံးပိတ်ထားတာပေါ့နော်အဲ့တော့လှေအင်ကလည်းမလုံလောက်တဲ့အခါကျတော့အချိန်မီမပုတ်နိုင်လဲတိုးမှာပဲကျမအရင်နေ့တွေကလည်းတွေ့ပါတယ်ကမ်းပေါ်မှာထမင်းထောက်တွေတိုင်းပဲတိုးပြီးတော့ပုံထားခဲ့ဆိုအလှူရှင်တွေရဲ့ပတ်စံအလဟတ်သက်ဖြစ်တာပေါ့နော်ဒီချိန်မှာဘယ်သူမှပို့လို့လှူတာမရှိဘူးအကုန်လုံးကကိုစားမယ်ထဲကမျှဝေပြောမှလေပူလို့လှူတာပို့လို့လှူတာမဟုတ်ဘူးပေါ့နော်အဲ့တော့ဒီထမင်းထောက်တွေကတော့တိတ်ပြီးတော့အဆင်မပြေဘူးချက်ကျွေးမယ်ဆိုရင်လည်းကျမတို့ဥပမာကျမတို့စက်သားစုပြုတ်နေတိုင်းပြုတ်တိုက်တယ်ဒီဘက်ရေဘေးတန်ခံရတဲ့သူတွေကျမတို့လှလမ်းမိတလို့ပေါ့နော်ကယ်ဆယ်ရေးသမားတွေရောစက်သားစုပြုတ်ပြုတ်တယ်ဒီနေမှာပဲဒီနေမှာပဲချက်ပြီးတော့ဒီမှာပဲဒီဒေတာခံနေပဲချက်ပြီးဒီမှာပဲကျွေးတာဖြစ်တဲ့အတွက်ကျမတို့ဟိုတိုးတာမျိုးမရှိဘူးအမြဲတမ်းပူပူနွေးနွေးလေးစားရတယ်ပြီးတော့ဒီရေတွေကိုဆင်းပြီးတော့လှူတာမဟုတ်တဲ့အတွက်လေနည်းလေးကျမရေနဲ့ညီညွတ်အောင်ကျွန်တော်တို့စူးစမ်းပြီးစီစဉ်နေပါတော့အဲ့လိုမျိုးပဲဒီနေ့မှလာချက်ပြီးတော့မှချက်တဲ့အဖွဲတွေလည်းရှိတယ်။နေကန်လေးနဲ့ပူပေါင်းချိတ်ဆက်ပြီးတော့မှလှူတာလေးတွေလုပ်ပေးပါလို့ကျမကပြင်မနာကနေလာတာပါ။ဟိုရန်ကုန်ကနေပြီးတော့ဒီပြင်မနာရေကြီးတယ်ဆိုပြီးတော့ပထမဆုံးစတင်တတ်မှတ်တဲ့ညနေမှာကျွန်တော်တို့စထွက်တယ်။ည7နာရီကစပြီးတော့ရေပြင်ကယ်ဆယ်ရေးစတင်ပါတယ်။ပြင်မနာစင်သေးတရားဆက်ပေါ့နော်။အဲ့ဒီမှာကျွန်တော်တို့၄ရက်တာကုညီမှုပြီးတော့ဒီဘက်တောင်ကိုပြန်ဆင်းလာတာပါ။ဟုတ်။ယောက်ျားရဲ့မိန်းမရဲ့ဆိုပြီးထူးခြားချက်တော့မရှိပါဘူး။ယောက်ျားလေးကြီးလုံနိုင်တာမိန်းကလေးမလုံနိုင်တာလည်းတခုမှမရှိပါဘူး။ဟိုသူတို့ကတစ်ခေါက်ထဲနဲ့လုံနိုင်ကျွန်တော်တို့နှစ်ခေါက်လုံနိုင်ဖြစ်ပါတယ်။အလူရှင်နေအနေနဲ့ကြတော့ဟိုပေါ့နော်အဲစရုထမနာရဲ့အခန်းကဏ္ဍကလည်းအရေးပါတယ်လို့အမှုပညာရှင်ရဲ့ခန္ဓာကလည်းအရေးပါပါတယ်ကျွန်တော်တို့အနေနဲ့အဲဒီအလူရှင်နေဆိုလို့ရှိရင်နာကျင်ရတဲ့သူတွေဝမ်းနည်းရတဲ့သူတွေစိတ်မကောင်းဖြစ်ရတဲ့သူတွေကိုဒီကိစ္စကို point out လုပ်ပြီးခဏခဏမေးတာထက်ဘလို့လေးတော့အဆင်ပြေမှာဆိုတော့ cheer up ပေါ့နော်အပိရဲ့စကားလေးတွေပို့ပြီးတော့ပြောပြရင်ပူကောင်းမှာပါအဲအလှရှင်တွေအနေနဲ့ကြတော့လေငါတို့ရှိတယ်ငါတို့ရှိရအာတင်ထားဆိုတဲ့ဟာမျိုးဒါမျိုးလေးတွေလိုအပ်ပါတယ်အဲနောက်ပြီးတော့လေရအလိုလိုမှမလောက်ပါဘူးဆိုမှ
ဒီပြုံလုံးကြီးလိုက်ချင်တဲ့အလူရှင်တွေလည်းကျွန်တော်တို့ကြိုပြီးတောင်းပန်ပါတယ်ကျွန်တော်တို့ရဲ့ကယ်ဆယ်ရေးနဲ့ဟိုဒီပြန်လည်ထူထောင်ရေးတော့ပို့ရတဲ့လေအင်အားအဓိကပါနော်ဆက်လေအင်အားကျွန်တော်တို့မှာရှိရင်တော့မှအလူရှင်တွေကဝိုင်းပြီးလှူဒန်းပြီးလို့ဆက်လေဆိုတာရှိတာဒါပေမဲ့ဆက်လေမောင်းသမားကလုံးလုံးလောက်လောက်မရှိဘူးအဲ့တော့ professional သမားမဟုတ်တဲ့ခါကျတော့နောက်ပြီးဒီနေရာတွေကရေအကုန်လုံးလှမ်းသွားတာဖြစ်တဲ့အတွက်ကျွန်တော်တို့မှာရေလမ်းကြောင်းတွေလည်းတိချောက်မှမသိဘူးတင်းကြိုင်းနေပါရေလွှမ်းတာဆိုတော့ကျွန်တော်တို့ကရေလမ်းကြောင်းဖျက်ရင်လည်းလှေဝန်းနေရခဏကွဲဆိုမလို့လားပဲဆုံးရှုံးမှုတွေမဖြစ်ချင်ဘူးပေါ့နော်နောက်ပြီးတော့ကျမတို့ရဲ့စနစ်ကဒီကနေလှေထဲကိုပစ္စည်းအကုန်ထည့်လှေသမားတစ်ယောက်ရှာဝေကစားသမားတစ်ယောက်နောက်ပြီးတော့လမ်းပြမဲ့သူတစ်ယောက်သုံးယောက်လမ်းပြမဲ့သူကိုယ်တိုင်တော့တစ်ခါတလေဝူဝါဖြစ်ရတယ်ဘယ်လမ်းဝင်ရမလဲသူတီးတဲ့လမ်းကပဲဒါပေမဲ့ဝင်လိုက်တာနဲ့လှေကမှောက်တာဘာလို့လဲဆိုတော့လမ်းတွေအကုန်လုံးကရေလွှမ်းသွားတာဆိုတော့လေအဲ့လိုမျိုးပေါ့နော်အဲ့တော့အဲ့လိုရှင်တွေကမဟုတ်ဘူးသူတို့ကလိုက်ချင်တာအနုပညာရှင်တယောက်လိုက်ချင်တယ်ဆိုနောက်ကမိကသမားလည်းပါချင်သေးတာကျွန်တော်လည်းနားမလဲပေါ့နော်ဟိုပြီးရင်သူရဲ့ fan တွေကလည်းများဟိုအဲ့မင်းကလည်းချင်တာအဲ့လိုမျိုးတွေကြတော့ကျမတို့တွေလည်းအနောက်ချက်ဖြစ်ပါတယ်အဲကိုကလာကူညီတယ်ဆိုပြီးကျမတို့ကိုယ်တိုင်ရောဒုက္ခတွေတွေရောဆိုဝင်ပြန်သူတို့ရဲ့ဝင်မှာပြန်ထမ်းနေရတယ်ပေါ့နော်အဲဒါလေးကိုလည်းကျေစွပြုပြလေးနဲ့လည်းတောင်းပန်နေဟိုကျမတို့အလှရှင်ကိုယ်တိုင်လှူချင်တယ်ဆိုရင်တယောက်လောက်တော့ကျမတို့လက်ခံတယ်ဒါပေမဲ့အဲ့တယောက်ကလည်းလှေဝိုင်းတော့ရမယ်ကျမတို့ကလင်းနေသွားတယ်ဂုံးရှင်စင်းတော့ရတာဒီ3-4ယောက်လောက်ပဲဆိုလှေပေါ်မှာအခန်းသားထိုင်နေပြီးတော့မှဓာတ်ပုံရိုက်ချင်တယ်ဆိုရင်တော့မလိုက်ခဲ့ပါနဲ့ပေါ့နော်အာနာပြီမဲ့ပေါ့နော်ပြန်လဲထူထောင်ရေးကတော့ကျမတို့တော်တော်စူးစမ်းရအောင်ပါပါအများစုကအိမ်ကြီးမှာမျောသွားတယ်အိမ်ကြီးပါမျောသွားတယ်အဲနောက်ပြီးရင်မိသားစုဆုံးရှုံးရတာတွေများတယ်အဲအချို့ဆိုလို့ရှိရင်ရေအလွတ်ယုံပြေးလာတာအဲ့ဆိုခဏလဲမပါတော့ဘူးအခင်းလဲမပါတော့ဘူးဟိုဘက်မှာဆိုရင်ကျမတို့ safe လုပ်ထားတဲ့နေရာရှိလို့တာယိုးပေါ်မှာအမိုးလေးနဲ့နွားလူရောအကုန်လုံးရောအိတ်ရတာအခင်းလည်းမရှိဘူးအဲ့တော့ကျမတို့ကအဲ့ဒီမှာအတက်နိုင်ဆုံးအခင်းအကာရဖို့ပြီးတော့တို့တွေစနေရိတ်ခါပြန်ပြီးတော့မှချက်ပြုတ်နိုင်ဖို့အဲဒါမျိုးပြီးွားရင်တို့မှာဖုန်းလေးတွေပါသေးတယ်တချို့တွေမှာဆိုဖုန်းလေးပါသေးတယ်ဆိုတို့ရဲ့တခြားဒေသသူတွေနဲ့ချိတ်ဆက်ပြီးတော့မှတို့ဟိုပါဘောနော်အကူအညီလေးတောင်းဖို့တော်ဆိုရင်ကျမတို့မိဆက်တွေယူပြီးတော့ဖုန်းကတော်တင်ပေးတယ်အပြက်လက်ထူထောင်လို့ရတဲ့တချို့နေရာဆိုအားလုံးရေလွှမ်းသွားတာဆိုတော့ကျမတို့ရေဆုပ်ဆက်တွေနဲ့ရေတွေဆုပ်ထုတ်ပြီးတော့ပြန်တန့်ပေးတယ်အဲကလိုရင်းခတ်တဲ့ဟာမျိုးကျမရဲ့နဲ့ပူပေါင်းတဲ့ဟာမျိုးတွေလည်းကျမတို့ကလုပ်ပေးရပါနော်ဆိုတော့ကျမတို့လက်လန်းမိတလောက်အကောင်းဆုံးတော့လုပ်ပေးမယ်ပေါ့မလောက်ငါပါဦးအမကယ်ဆယ်ရေးအင်အားတောင်ဟိုကျမတို့ကယ်ဆယ်ရေးစခန်းရဲ့အင်အားတောင်မှာလူ2000ပတ်ဝန်းကျင်လောက်ရှိမယ်မြို့ပေါ်ရောက်တဲ့မြို့ပေါ်မရောက်တဲ့သူတွေအများကြီးကြံအောင်မယ်ဆိုတော့အဓိကအလှရှင်တွေကလည်းအင်နိုက်အားတိုင်းလှူတယ်ကယ်ဆယ်ရေးသမားတွေကလည်းစူးစမ်းတယ်ဒါပေမဲ့ပြဿနာကတော့ကယ်ဆယ်ရေးသမားတွေကိုယ်တိုင်အထိနာတယ်အထိနာရဲဆိုကျွန်တော်တို့မှာကယ်ဆယ်ရေးသမားတွေကလစာလည်းမရဘူးဒီကနေပြီးတော့အကျိုးမြတ်တစ်စုံတည်းကလည်းမရဘူးဒါပေမဲ့ကျွန်တော်တို့မှာရှိတဲ့ကယ်ဆယ်ရေးပစ္စည်းတွေကအစတည်းကရှိထားပြီးသားတွေကိုသုံးရတာအချို့ကယ်ဆယ်ရေးသမားတွေမှာ equipment ပစ္စည်းအစုံမရှိဘူးမရှိဘဲနဲ့ကူရတာဖြစ်တော့အရန်ကိုအနေများတယ်အနေများလို့နေပေါ့နော်နောက်တစ်ချက်ကလှေအင်အားမလုံလောက်ဘူးအလူရှင်တွေကဒီမှာခြားတယ်ညာသောအဖြစ်ကထမင်းထုတ်ပဲလှူချင်တယ်ထမင်းထုတ်ပဲထမင်းထုတ်တွေကလည်းလှေမလုံလောက်တော့လှေမောက်ပြီဆိုအကုန်မျောကုန်တော့ကျန်တာဆိုရင်ကျမတို့ကအလုံးပိတ်ထားတဲ့မုန့်တွေဆိုရင်ပြန်လိုက်စေပြန်ထည့်ရတယ်ဟိုရောက်မှဖောက်စားလို့ရတယ်ပေါ့နော်ထမင်းထုတ်ဆိုရင်အရင် waste ဖြစ်ပါတယ်အဲ့လိုမျိုးပေါ့နော်သူများကလှူတယ်ဆိုရင်လေတည်တည်ချာချာဘာလေးလိုမလဲနေခံနေနဲ့ချိတ်ပြီးတော့မှလှူဒန်းတာလေးလုပ်ပေးဖို့မြစ်တာရက်ခံပါတယ်ဟုတ်ကျမတို့ဟိုဘက်ကနေခံနဲ့ပြန်ချိတ်ပြီးတော့မှပို့ပေးတာအလူရှင်လိုက်ခဲ့လို့ရတယ်တယောက်တော့လိုက်ခဲ့ဒါပေမဲ့ကျမတို့ဒုက္ခခံတယ်လို့မျိုးလေဘောရအခန်းသားတော့မလိုက်နဲ့ပေါ့နော်ဟိုကျမတို့လှေတွားတဲ့နေရာကြာရင်ဒီလိုလှေ25တောင်လှေကြီးဆိုရင်ဥပမာကျမရေလှေသမားရေလမ်းပြတဲ့သူကျမပါတဲ့လှေဆိုရင်ပစ္စည်းအပြည့်နဲ့အလှရှင်တယောက်ပါတယ်ထားပါတော့ကျမလည်းမေးမသားပဲလေဟိုပြောကျမလည်းတွန်းနေဆိုတော့သူကတော့ထိုင်နေနေပေါ့လားအတူတူတွန်းလိုက်အဲ့လိုမျိုးဆိုရင်ကျမတို့လက်ခံတယ်အတူတူလာပူပေါ့ပေါ့နော်ဟိုလာလှူတာကိုလက်ခံတယ်ဟိုပို့ပြီးတော့လေအလှရှင်တွေလည်းလှူတယ်ဒါပေမဲ့အတူတူပူပေါင်းဖြည့်ရှင်းမှအဆင်ပြေပါဘာဆိုဟိုတယောက်တည်းတစ်ခေါက်တည်းမဟုတ်ဘူးလေနော်စာနာစိတ်နဲ့ပဲအလုံးအကူနေကြတာပဲဆိုတော့လေဟိုတစ်ဖက်နဲ့တစ်ဖက်အလုံးကဟိုထိခိုက်လွယ်တဲ့အုပ်စုကြီးဖြစ်သွားတယ်ပေါ့နော်နောက်တစ်ခုကျတော့ကျမတို့တွေကချုပ်တွေဆိုရင်ပြောကြတယ်ဘယ်နေရာမှမရောက်သေးဘူးဘယ်နေရာမှမရောက်သေးဘူးကျမတို့တကယ်သွားကြည့်ရင်မဟုတ်ဘူးဟာအဲ့လိုမျိုးဆိုတော့ဒရင်မှန်ပေးခြင်းနဲ့လေကူညီစေခြင်းနဲ့ကျမတို့တွေကိုလည်းလေဒရင်မှန်လေးတွေပေးပေးပါအဲ့လိုရှင်နေအနေနဲ့လေလာလှူရင်ထမင်းထုတ်ထက်နေခံနေနဲ့ကျမတို့မှမဟုတ်ဘူးကျမဆိုရင်တော့ဖုန်းမကင်နေတာများတယ်ဘာလို့လဲဆိုတော့ဒီတကယ်ဒုက္ခဖြစ်တဲ့နေရာတွေကိုရောက်ရင်ဖုန်းလိုင်းမမိတာများတယ်အဲ့တော့ဒေတာခံနေအများကြီးပဲရှိတယ်နေခံအသင်းတွေအများကြီးရှိတယ်သူတို့နဲ့ချိတ်ဆက်ပါလိုရာလေးတွေကိုလှူပေးပါပြီးတော့အခင်းနေအမိုးအကာတွေပေါ့နော်ဒီအဝတ်အထည်အမျိုးသမီးလာစင်သုံးပစ္စည်းတွေပေါ့နော်ဒါမျိုးလေးတွေကိုဥစားပေးပြီးတော့ထည့်ပေးပါလေရအယောက်20လောက်ဆက်နေဆိုရင်တော့ကျမတို့ကလှူဒန်းမဲ့ပစ္စည်းတွေကိုအရတဲဝါရတယ်တဲဝါပြီးတော့ဟိုရောက်ရင်နိုးဆုပ်ကလေးမိခင်နောက်ပြီးတော့9ယောက်ကလေးမတန်ဆွမ်းနောက်ပြီးတော့တက်ကြီးရွယ်ဦးတွေ
နာတာရှိယောဂတဲ့တွေဒါတွေကိုကျမတို့နောက်ပြီးအရေးပေါ်အမြန်ဆုံးစေးရုံတက်ဖို့လိုတဲ့သူတွေကိုကျမတို့ကပြန်ခေါ်ထုတ်လာရတယ်။ဒါကြောင့်ကျမကရှင်းပြတာပါ။အဲ့လိုရှင်းနေအများကြီးလိုက်လာတယ်ထားပါတော့။ဟိုမှာပြစ်စိတ်ချမယ်။ပြီးရင်တို့ပြန်ခေါ်လာရမယ်ဆိုရင်ဟိုဘက်ကလူတွေကိုကျမတို့ကခေါ်လာလို့မရတော့ဘူး။ဒါကြောင့်ကျမတို့ကအလေးနဲ့တောင်းဆိုရတာဖြစ်ပါတယ်။ဒီမှာဘယ်သူမှဆိုလိုနေရာကြီးပဲပေါ့နော်။တကယ်ကိုကယ်ဆယ်ရေးမရောက်သေးတဲ့နေရာတွေကိုဦးစားပေးပြီးတော့လှူတာကတော့ပိုကောင်းတာပေါ့။ဟုတ်။ဘာလို့ဆိုအကုန်လုံးကပိုလို့လှူတာလည်းမရှိဘူး။ပူလို့လှူတာ။အရင်လိုနေတဲ့သူတွေကြီးပဲအကုန်လုံးဆိုတော့ဘယ်သူကပိုလို့လဲကိုဦးစားပေးပြီးတော့ကျမတို့ကမျှဝေပြီးတော့မှထည့်ရတာပေါ့နော်။ဟုတ်။ဆိုကျေးဇူးတင်ပါတယ်။ဟုတ်။လူရင်အားလေးတစ်ချက်ပြောပြပါဦး။ဟုတ်ကျမတို့လူရင်အားကတော့ကျမတို့ရွှေမြစ်တာအင်အားအယောက်20လောက်နဲ့ပူပေါင်းပြီးလုပ်ပါတယ်။ကျမတို့အဖွဲ့တွေအများကြီးပဲခွဲလိုက်တယ်ပေါ့နော်။ရန်ကုန်မှာအလှူပစ္စည်းလက်ခံတဲ့အဖွဲ့ရှိရဲ့အလှူလှူခံတဲ့အဖွဲ့ရှိရဲ့။ကျမတို့ကိုယ်တိုင်ကတော့ရှောက်ဝေကစေးနဲ့ရှေတန်းဟိုဒီကူညီကစေးထောက်ပံ့ရေးရှေ့ထိရောက်အောင်သွားတာကိုလုပ်တယ်။အကန့်ပေါ်ကနေပြီးကျမတို့ထောက်ပံ့မဲ့အဖွဲ့ရှိရဲ့လှေတပားအဖွဲ့ရှိရဲ့။နောက်ပြီးကျမတို့အန်ဒီရဲ့ဖြစ်ရင်လိုက်ကူမဲ့အဖွဲ့တစ်ဖွဲ့ရှိတယ်။ဟုတ်ကျမတို့အဲ့လိုမျိုးခွဲထားပါတယ်နောက်တစ်တစ်ချက်ကတော့ကျမတို့ကိုဒီမဖြိုးတီရီမောင်တို့နဲ့အဖွဲ့တွေကကြတော့ဒီဇိုင်နာမဖြိုးတီရီမောင်တို့အဖွဲ့ကဒီချက်ပြုတ်ရေးပေါ့နော်အကဲစေးစခန်းတွေကိုလည်းလှူမယ်အလှူရှင်တွေကပို့ပေးတဲ့ဆောင်းခြနာခေါင်းဓာရီနဲ့ကဲစေးပစ္စည်းတွေကိုလည်းသူတို့လိုက်လှူပေးတဲ့ကဲစေးစခန်းတွေကိုအဲ့ဒီအပြင်ကမ်းပေါ်ကိုတက်လာတဲ့သူတွေကိုလည်းစက်သားစွပြုတ်ကျမတို့စက်သားစွပြုတ်အချိန်90နေတိုင်းကျွေးတယ်ဟုတ်ဒီကမ်းပေါ်ကတက်လာတဲ့ဆိုချက်ချမ်းလေးနေပေါ့နော်ကျမတို့ကဲစေးစတဲ့ရက်ခရီးကကျမတို့အဲ့ဒါကိုအားကျွမ်းတက်လုပ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့စပြီးကူတဲ့နေမှာဆိုရင်အပင်နေပေါ်မှာလေလိုက်ပြီးတော့မှလူတွေကိုဆွဲထုတ်ရတာအပင်နေပေါ်မှာသူတို့ရေစင်းနဲ့မျောပါရင်လည်းအပင်ပေါ်နော်အဲ့လိုမျိုးတွေဆိုကျမတို့ခေါ်ရတယ်ခေါ်ပြီးွားလို့ရှိရင်သူတို့တွေ3-4ရက်လောက်ထမင်းမစားရတဲ့သူတွေလည်းကျမတို့ကြုံတယ်အဲ့လိုမျိုးဆိုရင်ထမင်းအမာစကြွေးလိုက်လို့အဆင်မပြေဘူးစက်သားစပြုတ်ကတော့အကောင်းဆုံးဆိုတော့ကျမတို့စက်သားစပြုတ်နွေးနွေးလေးသူတို့အရင်တိုက်တယ်ကေစရေးသမားတွေလည်းရံပင်မန်းနဲ့ခက်ခဲတဲ့သူတို့စက်သားစပြုတ်တိုက်တယ်ဒါသူတို့အဲ့ဒါတော့အမတွေကချက်ပေးတယ်ဟုတ်ကျေးဇူးပါအမ